ုပ်ငန်းတွေအားလုံးကိုမြင့်တဲ့ဆိုင်တဲ့လူတွေဒီနေ့ချက်တယ်ကြာအဲ့ဒီချက်တယ်ကညဆုံးနေတယ်ဘာလို့များဘာလို့ဒီညဆုံးနေတယ်ဘာလို့မုံမီနေတော့ဘာလို့တော့ကြာပြရုပ်ပေါ်မှာတကယ်လို့ကိုယ်ကတင်ကားစားတယ်အားလုံးတစ်ခုချင်း၄၀စစ်စစ်လေးလာတော့တောင်းစားတာပါဒီကောင်ကောင်းတယ်ကိုယ်ကဘယ်တော့နေလဲတော့သူကြပြစေတာသိကြည်မာတဲ့ပြည်စင်မတွေ့ရဘူးဒီဟာတရားပဲတော့မပါလာပြည်ရတယ်အဲ့စီလေးကိုယ်ကပြည်ရတယ်မပါလာရင်လည်းပြည်ရတယ်တော့ဘယ်လိုမဲပြတဲ့ကောင်ကလည်းဒီချက်ချက်တော့ပြည်ရတယ်လေဟိုကောင်လေးနဲ့ချက်ပြတော့ပြည်ရတယ်တော့ဘာသိကြည်မာတဲ့အားကြောင့်ဒီမှာတော့ပြည်ရတယ်ဒါဆိုလည်းပြန်လို့ကျွန်တော်လက်ဆွဲစည်းရုံးစေကားတဲ့ပြောခဲ့ပြီးသားပဲ။ဟိုစက်ကအခြေခံလုပ်ပြီးနေပြောဝါရရှိပြီ။ဟုတ်လား။ဒီမဲ့တဲ့တုံးတဲ့ဒေါ်စားစုရဲ့ခေါင်းဆောင်အမှုဝင်တဲ့ကမ္ဘာတစ်စုံလိုက်သွားတာကိုကျွန်တော်ကြည့်နေတယ်။